အားလုံးမင်္ဂလာပါကျွန်တော်အနေနဲ့ကောင်းတော်တင်ဥစ္စာတယောက်အလို့ရှိသည်ဆိုတော့ကျွန်တော်မြန်မာယူနီယံရဲ့ January လနော် reading requirements အုပ်ကိုကျွန်တော်အနေနဲ့ဆက်ဖတ်မှာဖြစ်ပါတယ်ဒီနေ့ကတော့အခန်း5လူမှုဆက်ဆံရေးကိုအလေးပေးတော်တင်ဥစ္စာတယောက်တင်ဥစ္စာဆိုတာကျွန်တော်အနေနဲ့ဆုတောင်းဖို့ကျမ်းစာဖတ်ဖို့ဝိညာဉ်ရေးပဲမကဘဲနဲ့လူမှုဆက်ဆံရေးမှာကျွန်တော်အနေနဲ့ဟိုပြေပြေပြပြဆက်ဆံတတ်ဖို့အဲ့ဒါအမှန်တမ်းရေးကြည့်ပါတယ်ဆုတောင်းရအောင်ကောင်းကင်ဘုံနဲ့ရှိတော်မူသောကျွန်ုပ်တို့၏ဘုရားပူရောမှုရောဆောင်တရားဟောဆရာတရားဟောဆရာမများသည့်လူမှုဆက်ဆံရေးနဲ့ပြေပြပြအကောင်းဆုံးဆက်ဆံနိုင်သောသူများဖြစ်ဖို့ရန်ဤအခန်းကိုနားထောင်တော့ကလိုက်လျှောက်နိုင်သောခွန်အားကိုပေးတော်မူပါခရစ်တော်၏နာမတော်အဖြစ်ဆုတောင်းပါ၏ဘုရားအာမင်အချာတော်တဲ့ဥစ္စာတို့ဒီအလွန်အစိမ့်မြင့်သောဘာသာရေးဆိုင်ရာလေ့လာမှုရှိပြီးတာလွန်သောလက်တွေ့သင်ခန်းစာများရှိနေကြသည့်တိုင်ဆုံးရှုံးမှုနှင့်ကြုံတွေ့ရနေချိန်တွင်အချုပ်တော်တဲ့ဥစ္စာတို့ဒီသူတို့၏အမှုတော်ဆောင်လုပ်ငန်းတွင်တိုးတက်ကြီးပွားခြင်းရှိကြပါသည်တိတာထင်ရှားသောနိလန်းများတို့ဖြင့်အရေးမပါလာသောဖြစ်ရတို့သည်လူတို့ကိုအဘဲအကြောင်းမကြာမကြာထိခိုက်နစ်နာစေပါသနည်းအချာတော်သူတို့သည်အလွန်နယ်ပါလစွာဆက်ကပ်တော်သူတိုင်းအပေါ်ဆက်လက်ပြီးတစ္ဆာဆောင်သည့်နေချိန်တွင်လူတို့သည်အာမံအပြည့်ရှိပြီးတက်ကြွမှုရှိသောအသင်းတော်တို့ကိုအဘဲအကြောင်းစွန့်ခွာသွားကြပါသနည်းမိသည့်အရာကခြားနာမှုကိုဖော်ဆောင်ပါသနည်းလူမှုဆက်ဆံရေးများပင်ဖြစ်ပါသည်တောင့်တင်းခိုင်မာသောပုပ်ကိုရေးကြွန့်ကျင်မှုများရှိပြီးကောင်းမွန်သောဆက်ဆံရေးများကိုထူထောင်ရန်လှုပ်ဆောင်ကြသောသင်ဥစေယဆရာများတို့သည်သူတို့တော်အားရောက်ခဲ့ကြသမျှသောနေရာအကုန်လုံးနီးပါးတို့တွင်လှုပ်ရှားရှင်သန်မှုရှိကြပါသည်သူတို့၏လှုပ်ဆောင်ကင်ဖက်များကဲ့သို့တူညီသောလက်တွေ့လှုပ်ဆောင်မှုများတို့နှင့်ထိတွေ့နေကြရသည့်တိုင်အထက်ပါတောင့်တင်းခိုင်မာသောပုပ်ကိုရေးကြွန့်ကျင်မှုမျိုးမရှိကြသောအသင်းဥစ္စာများတို့မှယုံကံရနိုင်ပါသည်။ကောင်းသောအသင်းဥစ္စာတယောက်သည်ကောင်းမွန်သောလူမှုဆက်ဆံရေးကြွန့်ကျင်မှုများကိုလိုအပ်လာပါသည်။ကောင်းမွန်သောလူမှုဆက်ဆံရေးတို့ကိုတည်ဆောက်ခြင်း၏အရေးပါမှုအရေးချင်းရှိသောလူမှုဆက်ဆံရေးများတို့သည်အောင်မြင်မှုနှင့်ပြည့်ဝသည့်အသင်းအုပ်ဆိုင်ရာအမှုတော်ဆောင်ခြင်းလုပ်ငန်းအတွေ့အဓိကတော့ချက်များအနက်မှတော့ချက်တစ်ခုဖြစ်ပါသည်ဦးဆောင်မှုဆိုသည်မှာကြွမ်းကျင်မှုများကိုအသုံးပြုပြီးလက်တွေ့လှုပ်ဆောင်မှုကိုအကောင်အထည်ဖော်ပေးနေသည့်အရာတစ်ခုမဟုတ်ပါထို့ပြင်မကအလကောင်းအချက်ဒီအချိန်တိုင်းတို့အတွေ့အမှန်တရားပင်ဖြစ်ကြပါသည်ဦးစီးကောင်းဆောင်မှုဆိုသည်မှာကောင်းမြတ်ပြီးခိုင်မာသည့်လူမှုဆက်ဆံရေးတို့ကိုမြေတောင်မြောက်ပေးပါသည်တောင်အမေရိကတိုက်ဒေသဌာနကြီးဆိုင်ရာအမှုတော်ဆောင်ကြီးအသင်းအဖွဲ့တွင်အမှုတော်ဆောင်ရွက်ရန်ကမ်းလှမ်းချင်းခံခဲ့ရသောအချိန်ကိုကျွန်ုပ်ကြောက်ရွံ့မိခဲ့ပါသည်ကျွန်ုပ်ဒီအနာယူပြီးသွားပြီဖြစ်တော့တင်းအုပ်ဆရာတယောက်လည်းဖြစ်ကျွန်ုပ်၏မိတ်ဆွေလည်းဖြစ်သူထံမှအချုပ်သောအကြံဉာဏ်ကိုတောင်းခံခဲ့ပါသည်သူ၏ဒေါမန်စဒုခံတစ်ခုကိုစာရွက်တစ်ခုပေါ်တွင်ရေးဆွဲပြီးဒါဟာမင်းရဲ့အမှုတော်လှုပ်ဆောင်လုပ်ငန်းတစ်ခုဖြစ်တယ်ဟု၍ပြောဆိုလိုက်ပါသည်ထို့နောက်တွင်သူဒီဒေါမန်စဒုခံ၏တစ်ဖက်ဒေါဆွန်းမှအချာတောင်းဆွန်းတို့မြင်းတကြောင်ကိုရေးဆွဲပြီးနောက်မင်းရဲ့အမှုတော်ဆောင်လုပ်ငန်းရဲ့50ရာခိုင်နှုန်းဟာအသက်မွေးဝမ်းကြောင့်အလုပ်ကိုကျွမ်းကျင်ပိုင်နိုင်မှုအဖြစ်နဲ့တခြား50ရာခိုင်နှုန်းဟာလူမှုဆက်ဆံရေးတွေဖြစ်တယ်ဆိုတာကိုမင်းနားလည်ထားဖို့အရေးကြီးတယ်မင်းအနေနဲ့အသက်မွေးဝမ်းကြောင့်အပိုင်းကိုလျှော့ချခြင်းအပြင်အောင်မြင်မှုရနိုင်တယ်ဒါပေမဲ့မင်းမှာလူမှုဆက်ဆံရေးကိုအလေးမပေးရင်တော့မင်းရဲ့အမှုတော်ဆောင်လုပ်ငန်းမှာမင်းအနေနဲ့ဒုက္ခပြဒနာတွေနဲ့ကျိန်းတေပေါက်ကြုံရလိမ့်မယ်ဟူ၍ဆက်လက်ပြောပြခဲ့ပါသည်ထိုအချက်သည်မံကံမှုရှိမီဆိုသည်ကိုကျွန်ုပ်သိရှိလာရပါသည်ကျွန်ုပ်တို့၏အသင်းတော်အုပ်ချုပ်ရေးအဖွဲ့
when miado di tama lu mia i joan jem mu bonsa miuma ba si di, omo a yi a chen pim mi di, a te moe wan chong tama miado ne a tu, a lo lo ya di te, tama ludo i joan jem mu mio si do, ludo netta a tu de gua lo song. Lo gang song yue jia yan, bomo lu la jia ba di, a jano de a loe gu song do, lu mu se san ye di, Lu bound the downer sessan ye been pipa di. A cat gas on door lumo sessan ye ma, lu the unet da sessan ye been pit di. John Bass, yet ye da tade, nonsagapi bade. Togedo dota man ludo eat joan jem mu mu shija di, ludo ne a su a poet, bonsam yopin, lo sound nine ja yam ma. A tu lue gula ba di, ludo di luda. Luda luenta ane atamyo ne poin lento se ne the watamyo shi jabadi. Do temu atwe lumu sasa yeko ti sao mien tem pe mudi. Janodo ten yu leila nainto, joan jem mu de kupin pibadi. Janodo yao shi ne di ne a dindwe. Gaumondo lumu sasa yemiago lo sao nain jaya atwe su down chin apin sa ten ya jabami. Then Japo cha chin doma ho. See my old cho chin go at the peja do to mya pitcha di time. Then o say a dino di. Lumu sesa ye lo ya miado go. A leta ten jaba di. So Jesu do go kansa ya do te yaho sea te yao di. Te yaho che go hob yo ne se adoem. Do e ludo ne. Titwe sesa mu. You champion. You don't need Nika la nine on sound yen nine body. Though ya doin te yaho bio chin doe. Ah, madame, do then o say a te yaw an apian. Kaima dolu musa yen. Make the ha ya a tea say do go. Ti sound nine sepia body. Janodo an apian a ya ya dine do doe. Me do mia magaun nine jabba dole. Janodo ilu musa yen ya do di. Toya a long do go. The suit, the sea di pit do aung. Do a set baby billa me pit jabba di. Adenda mia upon ale bachin. Ludo tando a mudo sound yan so di ma. Janodo a ne pit. Ludo go. Di she tie ya jabba me. Gaumon dolu mosesa ye mia do di. Ludo go. Say ba aung swear sound baby. Dudo e say na lon do go, point ha bega, jano do go a chen chen nika mu shila se ba di. Jano do e a mu do sound longa a doem. A den do she a den to a den dam ya do ne. Gaumon do lumu sesa ye mia go, di sao nain di. Nila a chodo a. Jano a napin, susan do e she ke ba di. A doe song kan chen ne. Lan lan mi nain do a ne a ta duen si ba. Dwe song kan chin ne le lan mi nain do a ne ta duen si ba. A den o se a mi ado di yet da da ba a duen mamien nain do a ne a ta duen si ne ja bi. Ubo do ne duen le tu do go dwe song nain yan so di ma ma piet nain ba so di lo po yo so che go ten ja bu ya ba da la. The gawa duen ten yi aten tu aten ta do a, jo so no kwen se chen di, ten ane pshin let lan mi nain to ane ta shi ne ya, ji ma to ni lan ta ku bim chit di. Wo piu che ma sa ten mi ne sa ten bi chen duen, the gawa duen a mu do saun chen, ta ya go to ten mu shi se ba, to ne ya duen ben shi ne ka, A twig song can chen go chen dong ba. Joso no quen se chen ne pat de di. Shuen pia do sa galong do lao. Gao mon do a yam shi ba. To bien tu ro go. A bion ga le pien chi ba. Tu ro a mi ne a ta gua ko ba. Tu ro a bo. Mei sui bi da so a pien gu ni lo di bong sam yo pien sa san ba. Den o se a de yao pien di a liao. A liao so a den di. Yoda se mando se wen sa mu ne le sa mu shi chen dou pian lu dou tan dou pya da ba. Pong man yong de yong sen a chen mia duin.
kain sway lo kain chen a pien ten a ne pien ten yi a ten wen lu su do ne che se mu lo ya duen le a gu nyi pien se ba di. Yet that the part of doing that much she do a chain the cuckoo. They cha on that might be now. A then when meado eat low a chain meado go, gayu the sight goony bar. A then do eat the yawen topian genia chit up him. Then the a two song kind me a jungle. A deep bay set to a song yet baby now. Then net be also so anyway low to do a nape chin. ချင်းဆိုချက်တစ်ခုကိုအတင်းတော်ဤလူကြီးမှတဆင့်ပြုတ်လုံနိုင်သည့်ဖန်တီးနိုင်စွမ်းရှိပါသည်ထို့နောက်တွင်တင်ဤအတင်းသားအဆုဝင်တို့နှင့်လက်လမ်းမီနိုင်သောအနေအထားမျိုးကိုရရှိနိုင်ရန်အတွက်အကောင်းဆုံးသောနီလန်းကိုရှာဖွေပါကျွန်တော်ဒါဖတ်လိုက်တဲ့အခါမှာအတင်းအုပ်ဆရာတယောက်အနေနဲ့အတင်းအုပ်ဆရာ မတရားအနေနဲ့ကျွန်တော်လူမှုဆက်ဆံရေးအင်မတန်မအရေးကြီးတဲ့အရာဖြစ်တယ်ဒီလူမှုဆက်ဆံရေးလို့ပြောရခါမှာတရားဟောဆရာတယောက်အနေနဲ့ကျွန်တော်တို့ဘုရားကျောင်းမှာဘုရားကျောင်းမဆက်ခင်ကျွန်တော်တို့အနေနဲ့ဒီတကဝမှာကြိုဆိုပြီးတော့အသင်းသူတင်းသားအားလုံးကိုနှုတ်ဆက်စကားပြောတာအင်မတန်မအရေးကြီးတယ်အဲ့လိုပဲတရားဟောပွဲပြီးတဲ့အခါမှာတရားဟောစီဝေးပြီးတဲ့အခါမှာလေ ကြွားရောက်လာတော့ကျွန်တော်ဓမ္မပရိသတ်နဲ့အဲ့တဲ့များကိုနှုတ်ဆက်ပြီးစကားပြောတာအင်မတန်မအရေးကြီးတယ်လူမှုဆက်ဆံရေးအပိုင်းဖြစ်တယ်ဆိုတာကိုဒီအခန်းမှာဖော်ပြထားပါတယ်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အသင်းသူအသင်းသားများတို့နဲ့ပိုမိုး၍အတွေ့အဆုံခံရင်းနဲ့လက်လမ်းမီနိုင်သောအခြေအနေအထားတွင်ရှိနေနိုင်ရန်ကြိုးစားရတွင် မကြာခဏအခက်ခဲများတို့နဲ့ကြုံတွေ့ရတတ်ပါသည်အကယ်၍သာသုံးတယောက်သည်စီစဉ်ထားသည့်အတိုင်းထက်အချိန်ကိုပိုမိုယူပါကမိတို့သောအခြေအနေဖြစ်လာနိုင်သည်။ကျွန်တော်တို့၏ကိုယ်ပိုင်အမှုတော်ဆောင်ခြင်းအတွင်ဤကဲ့သို့သောပြဿနာမျိုးနှင့်မကြာခဏလုံးထွေးနေရပါသည်ကျွန်တော်တို့သည် တွေ့ဆုံညှိနှိုင်းဆွေးနွေးခံရခြင်းကိုလိုလားပါသည်တို့တော်လေတချိန်တည်း၌ငါဟာအတင်းတော်မှာဘယ်နေရာမှာအလိုအခံရဆုံးဖြစ်ပါသလဲဆိုသည့်မေးခွန်းမျိုးကိုကျွန်ုပ်အနေဖြင့်တခါတရံမိမိကိုယ်ကိုပြန်၍မေးမြန်းရပါလိမ့်မည်တင်တို့သည်တတ်နိုင်သည်များအတိုင်းလူအပေါင်းတို့နှင့်အသင့်အသင့်နေကြလောရောမဆဲနှင့်အငယ်ဆက်ရှိ ဒီနေရာမှာလူမှုဆက်ဆံရေးလို့ပြောရခါမှာကျွန်တော်အသင်းသူအသင်းသားများအနေနဲ့ကျွန်တော်တို့ကိုဘယ်နေရာမှာအလိုအပ်ဆုံးလဲဆိုတာကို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 စဉ်းစားပြီးတော့မေးပြီးတော့ဒီအပိုင်းမှာကျွန်တော်အနေနဲ့အသင်းသူအသင်းသားများကိုကူညီဖို့မှာစာဖို့ဆက်ဆံဖို့ဖြစ်ပါတယ်သူတို့ဤအသင်းအုပ်ဆရာတယောက်အဖြစ်အသင်းသူအသင်းသားအဆုအဝေးတို့ဒီဥပုဒ္ဒေါနဲ့ရတ္တတပတ်တပတ်လုံးတွင်ဖရာသခင်ဤနှုတ်တော်ထွက်
ကိုလိုအပ်ကြပါသည်ဤအချက်ဒီကျွန်ုပ်အားလုံလောက်သောဆုတောင်းခြင်းနှင့်တင်ကြားရယူမှုအချိန်တို့အတွက်အချိန်ပေးရန်တောင်းခံခြင်းပင်ဖြစ်ပါသည်အကြောင်းမသိစွာနှင့်ပင်အချုပ်သောလူတို့ကိုတင်တို့လိုခြင်းသည့်ပုံစံမျိုးဖြစ်သည့်တဦးချင်းတယောက်ချင်းနှင့်တွေ့ဆုံဆွေးနွေးချိန်ပေးခြင်းကိုကျွန်ုပ်အမြဲတစေမလုံဆောင်ပေးနိုင်ခြင်းပင်ဖြစ်ပါသည်အချာသောနေရာဒေသများတို့ကိုတော်ရောက်အမှုတော်ဆောင်ရာတွင်လုံလောက်သောအချိန်ကိုရယူနိုင်ရန်အတွက်ကျွန်ုပ်၏လည်းပတ်ကြည့်ရှုခြင်းနှင့်အကြံဉာဏ်ပေးခြင်းကိုကန့်တတ်ရန်အတွက်အချုပ်သောဆုံးဖြတ်ချက်တို့ကိုခက်ခက်ခဲခဲဖြင့်ဆုံးဖြတ်ခဲ့ရပါသည်သူတို့၏အတင်းတို့ဆရာတို့အနေဖြင့်အချိန်အကန့်တတ်များတို့ဖြင့်အလုတ်လုတ်နေကြရသည်ကိုအတင်းသားအတင်းသူတို့အနေဖြင့်တတိမူမိကြရန်မကြခဏပြက်ကွက်ကြခဲ့ပါသည်အသင်းအုပ်ဆရာတယောက်အနေဖြင့်အသင်းသူအသင်းသားတို့အားထိုအချက်ကိုတတိမူမိကြစေရန်အတွက်သူတို့ကိုကူညီသည့်အနေဖြင့်ကန့်တတ်ချက်များကိုချမှတ်ထားပေးရန်လိုအပ်ပါသည်တင်ဤအချိန်တို့မဟုတ်လုပ်ငန်းအစီအစဉ်ကိုအသင်းသားတယောက်အားလက်ဝတ်ကြီးအုပ်အပိုင်စီးစေရန်ခွင့်မပြုပါနဲ့တင်ဒီတင်ဤအသင်းတော်ရှိအသင်းသားအလုံးတို့ဤအသင်းအုပ်ဆရာတယောက်ဖြစ်ပြီး
အနေငယ်သောအတင်းသားတို့၏တင်းအုပ်ဆရာတယောက်မဟုတ်ပါ။အတင်းအုပ်ဆရာတို့သည်မိမိတို့ရရှိသောအချိန်၏80ရာခိုင်နှုန်းကိုသူ၏လှုပ်ဆောင်ရမည်တာဝန်ဝတ်တရားတို့ဖြင့်ကုန်လွန်စေရမည်ဖြစ်ပြီး20ရာခိုင်နှုန်းကိုမူသူတို့၏အတင်းသားအတင်းသူတို့နှင့်ကုန်လွန်စေရပါမည်။ဤအချက်သည်ပြဿနာဖြစ်လာစေအကြောင်းမရှိပါ။ပြဿနာနှင့်ထိတွေ့ရာတွင်ကျွန်ုပ်သည်လူတယောက်ကိုအကြံဉာဏ်ပေးခြင်း3ချိန်ဆက်တိုက်ထက်ပိုမိုသောအချိန်ကိုအသုံးမပြုရန်ဆုံးဖြတ်ထားပါသည်။ဖျားနာခြင်းကိစ္စသို့မဟုတ်တဦးတယောက်ဤကွယ်လွန်သွားခြင်းအတွက်ပူဆွေးသောကရောက်ကြရေးကြတော့အရေးကိစ္စအတွက်ကနဦးလည်းပတ်မှုပြီးသည့်နောက်ကျွန်ုပ်သည်ကျွန်ုပ်၏အထက်အကြီးကဲတို့ကိုကျွန်ုပ်တို့၏ချစ်ချင်းမေတ္တာနဲ့တောကပူဆွေးမှုတို့ကိုပေါ်ပြပေးရန်အတွက်နောက်ဆက်တွဲလည်းပတ်ခြင်းတွင်ပါဝင်ကြရန်အကြံပေးပါသည်ဒီအတွက်ကြောင့်ဒီနေရာမှာဖော်ပြထားတာတော့ကျွန်တော်တို့အနေနဲ့လူမှုဆက်ဆံရေးကျွန်တော်တို့တရားဆရာတရားအနေနဲ့လုပ်ငန်းနဲ့ဆိုင်ပြီးအချိန်ကို80ရာခိုင်နှုန်းသုံးဖို့ပြီးတော့ဒီအသင်းသူသင်းသားများအတွက်20ရာခိုင်နှုန်းထားဖို့ဒါအရေးကြီးတယ်ဒီမှာဆရာကြီးပြောထားတာတော့သူ့အနေနဲ့အသင်းသူအသင်းသားအားလုံးကိုညီညီမျှမျှเนาะဥပမာလဲပတ်ဖို့အဲ့ဒါမျိုးတွေပြီးတော့တေဆုံးတယ်လို့ရှိမယ်ဆိုရင်သူ့အနေနဲ့เนาะလဲပတ်မယ်နှစ်သိမ့်ပဲစသည်ဖြင့်ဒါတရားအင်မတန်မှအရေးကြီးတယ်တင်းအုပ်ဆရာအလုပ်ဖြစ်တယ်လူမှုဆက်ဆံရေးများကိုတည်ဆောက်ပါလူမှုဆက်ဆံရေးကိုတည်ဆောက်ရန်အတွက်ပမာဏကြီးမာသောစွမ်းအားမျိုးရှိရကြမည်ခေါင်းဆောင်တဦးဖြစ်သည့်အားလျော်စွာတင့်အနေဖြင့်မိမိကိုယ်ကိုမိမိဦးဆောင်ခြင်းအပါအဝင်ကြီးမာသောပမာဏရှိသည့်စွမ်းအားမျိုးလိုအပ်သည့်အခြားသောတာဝန်ယူမှုများရှိနေပါသည်သို့တော်လည်းတင်ဦးဆောင်သောလူတို့နှင့်လူမှုဆက်ဆံရေးတို့တွင်တင်ကရင်းနှီးမြှုပ်နှံသောအခါတွင်မူတင်သည့်အားပေးတိုက်တွန်းမှုလုံလောက်အားပေးမှုနှင့်အထောက်အပံ့တို့ကိုကောင်းသောကာလနှင့်ဆိုးသောအချိန်တို့တွင်ပေးကားနိုင်သောပွင့်ရက်တစ်ခုကိုတည်ဆောက်ပေးရာရောက်ပါသည်လူမှုဆက်ဆံရေးဆိုသည်မှာအပြန်အလှန်သဘောကိုဆောင်ကြပါသည်အချားသောသူတို့အပေါ်အပြုတ်သဘောထားသည့်သဘောထားကိုထိမ့်သိမ့်ပါကသူတို့သည်လည်းထိုနည်းအတိုင်းပြင်ကျင့်သုံးကြပေမည်ချက်ချင်းမေတ္တာကိုပြတာပါလွန်ခဲ့သောနှစ်အတော်များများတွင်ကျွန်ုပ်သည်အသင်းအုပ်ဆရာအများပြားတို့ကိုလက်တင်မင်္ဂလာပေးခဲ့ပါသည်ဤလုပ်ငန်းစဉ်တွင်ထိုအသင်းအုပ်ဆရာတို့အပေါ်အချုပ်သောအသင်းသူအသင်းသားတို့ကသူတို့ကိုအကဲခတ်နေကြသည်ကိုတွေ့မြင်နေရပါသည်အချုပ်သောအခြေအနေတို့တွင်သူတို့၏အသင်းအုပ်ဆရာတို့နှင့်တူညီမှုမရှိကြသည့်အပြင်သူတို့၏အသင်းအုပ်ဆရာတို့အပေါ်ရိုင်းပြမှုများကိုပင်ပြသခဲ့ကြပါသည်အားလုံးသောအသင်းသူအသင်းသားတို့ကသင်အပေါ်ချစ်ချင်းမေတ္တာထားရှိကြသည့်တိုင်သို့မဟုတ်သင်ကဲ့သို့သောအသင်းအုပ်ဆရာတယောက်အဖြစ်လိုလားနှင့်တက်ကြသည်ဖြစ်စေသူတို့အားလုံးတို့အပေါ်တွင်မူချစ်ချင်းမေတ္တာထားရှိရန်တင်၌တာဝန်ယူရမှုရှိနေစေဖြစ်သည်တခင်ယေရှုကယောဟန်7:34-35တင်တို့သည်အချင်းချင်းတယောက်ကိုတယောက်ချစ်ကြလောငါသည်တင်တို့ကိုချစ်သည်နီးသူတင်တို့အချင်းချင်းချစ်ကြလောဟုပညတ်တို့တစ်တို့ကိုငါထား၏တင်တို့ဒီအချင်းချင်းချစ်ကြလျင်လူအပေါင်းတို့ဒီထိုမေတ္တာကိုထောက်၍တင်တို့ဤတပည့်ဖြစ်ကြတဲ့ကိုတိကြလိမ့်မည်တင်တို့ဒီငါဤတပည့်ဖြစ်တဲ့ကိုတိကြလိမ့်မည်ဟူ၍မိန်တော်မူခဲ့ပါသည်အချုပ်တော်တင်အုပ်ဆရာတို့ဒီသူတို့ဤအသင်းသူအသင်းသားတို့အကြောင်းကိုအကျဉ်းနာကင်းမဲ့သောနီလာများဖြင့်ဖော်ပြပြောဆိုကြပါသည်ထို့အပြင်သူတို့ဤတင်အုပ်ဆရာတို့ဤသူတို့အပေါ်အကျဉ်းနာတရားကင်းမဲ့စွာဖြင့်ပြုမှုဆက်ဆံကြသည့်အကြောင်းကိုတာမန်လူတို့၏ဖော်ပြပြောဆိုမှုမျိုးကိုလည်းကျွန်ုပ်ကြားသိရပါသေးသည်ဤအချက်သည်တင့်အနေဖြင့်ဖုံးကွယ်ထား၍မရနိုင်သောအရာဖြစ်ပါသည်တင့်အနေဖြင့်သူတို့အားချစ်ခင်ကြောင်းကိုလိန်လည်းပြောဆိုမိပေလိမ့်မည်သို့တော်မကြာမီသို့မဟုတ်နောက်ပိုင်းတွင်သူတို့သည်အမန်တရားကိုသိရှိလာကြပေလိမ့်မည်တင်လိုချင်သောအရာအလုံးတို့ကိုတင့်အနေဖြင့်
သူတို့အားဟောပြောနိုင်တော်လဲသူတို့ဒီတင့်အပေါ်ချစ်ချင်းမေတ္တာမထားရှိနိုင်ပါကသူတို့ကိုတင်ကတင်းအုပ်ပုံစံဖြင့်အုပ်ချုပ်ခြင်းကိုတင့်အနေဖြင့်သူတို့ဤခွင့်ပြုမှုကိုခံယူရရှိနိုင်မည်မဟုတ်ပါကောင်းမြတ်သောဆရာကိုအခြားသောသူတို့ထံတွင်တင်းရှာဖွေပါကတင့်ထာ၌သာအကောင်းဆုံးသောအရာရှိနေကြောင်းတင်းစူးစမ်းသိရှိရပါတော့မည်မာတင်ဝါရှ်အဲ့တော့ကြောင့်ကျွန်တော်တို့အသင်းအုပ်ဆရာတယောက်မှအင်မတန်မှအရေးကြီးတာအသင်းသူအသင်းသားတွေကိုကျွန်တော်ချစ်ဖို့မေတ္တာပြဖို့အဲ့ဒါအင်မတန်မှအရေးကြီးတဲ့ချက်ဖြစ်ပါတယ်အချုပ်သောအသင်းတော်တို့တွင်သူတို့ဤလူတို့အပေါ်သဘောရိုးဖြင့်ချစ်ခြင်းမေတ္တာမထားရှိတတ်သောအသင်းအုပ်ဆရာများရှိနေကြသည်ကိုဝမ်းနည်းပွေရှိနေရပါသည်ပြောဆိုသည့်စကလုံးတို့သည်အရေးကြီးလာပါသည်သို့တော်လဲထိုစကလုံးတို့သည်တင့်လျော်သောအပြုအမူများတို့နှင့်ပေါင်းစည်းမိသောအချိန်တွင်သာလျှင်သူတို့သည်အမှန်တရားအတန်ထွက်ပေါ်လာပါသည်တင်းအုပ်ဆရာတယောက်အနေဖြင့်သူပြောဆိုသောခင်တွယ်ချစ်ခင်မှုသည်သူ၏အပြုအမူများတို့တွင်အခိုင်အမာပေါ်လွင်နေသည်ကိုအသင်းသူတင်းသားများကတွေ့ရှိနေကြပါကသူတို့ဒီထိုအသင်းအုပ်ဆရာကိုပုံမို့၍ဂုံယူအတိအမှတ်ပြုကြပါသည်လေးစားမှုရှိသောစိတ်နေတဘောထားမျိုးထားရှိပါခေါင်းဆောင်မှုနှင့်လေးစားတမှုရှိခြင်းတို့သည်ထိုက်တန်သောပိုင်ဆိုင်မှုပင်ဖြစ်သည်ဤပင်ကိုအရေးခြင်းတို့သည်မိတိအခါမြတ်အမှန်အမြဲမှန်ကမှုမရှိရခြင်းမှာနာမည်သို့မဟုတ်အနေထားကြောင့်ဖြစ်ပါသည်သူတို့သည်အမှန်တရားများကိုရရှိနေကြသည်တယောက်ကကောင်းမွန်သောကောင်းဆောင်မှုကိုမျှဝေခြင်းအပြင်ဥဆောင်ခြင်းအခွင့်အရေးကိုရယူနိုင်ပါသည်တယောက်မှမူလူတို့ကိုချစ်ခြင်းမေတ္တာရှိပြီးအစေခံရှိသောကောင်းဆောင်တဦးသည်သူ့နောက်လိုက်သို့လူတို့ဤစိတ်လိုလိုက်ရလိုက်လက်ရလိုက်ပါခြင်းကိုခံရပါသည်လူတို့ကိုချစ်ချင်းမေတ္တာထားရှိရနှင့်လေးစားမှုရှိရန်ပြက်ကွက်မှုတစ်ခုသည်မိတိအမှုဆောင်ခြင်းလုပ်ငန်းမဆိုတေရေးရှင်ရေးတမျှဖြစ်သောအမားကိုကျူးလွန်ရာရောက်သည်ဒီနေရာမှာကျွန်တော်တို့တရားဆရာများအနေနဲ့အသင်းသူတင်းသားတွေကိုဆက်ဆံတဲ့နေရာပါလူမှုဆက်ဆံရေးမှာနော်တယောက်နဲ့တယောက်လေးစားတာအသင်းသူတင်းသားတွေကိုလေးစားမှုပြတာအင်မတန်မှအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်အသင်းအုပ်ဆရာတယောက်ဒီအသင်းတော်တွင်ရှိနေကြသောသူတို့ကိုအမှန်တကယ်ချစ်ခြင်းမေတ္တာထားရှိပါကထိုအသင်းအုပ်ဆရာဤအားငယ်သောအမားတို့ကိုထိုလူတို့ကစိတ်လိုလက်ရခွင့်လွတ်ကြပေလိမ့်မည်အပြန်အလှန်အားဖြင့်ခင်တွယ်ချစ်ခင်မှုပြက်ကွက်ခြင်းကြောင့်လူတို့ဒီတင်းအုပ်ဆရာဤအားငယ်သောအမားများကိုချက်ကားပြောဆိုကြသည်ကိုကျွန်ုပ်တွေ့ရှိရပါသည်လူတို့ဒီအရေးပါလသောစကားဖြစ်သည့်ကျွန်ုပ်တို့၏အမှုတော်ဆောင်သည်ကျွန်ုပ်တို့အားချက်ချင်းမေတ္တာမရှိပါဆိုသည့်စကားမျိုးထွက်ပေါ်လာသည့်အထက်အတင်းအုပ်ဆရာဤအမားများပြုလုပ်သည့်ဇယင်းဆရာသည့်အရေးမကြီးလားတကယ်သို့ထင်မှတ်ရပါသည်ထိုနောက်တွင်အမှုတော်ဆောင်လုပ်ငန်းဖြစ်တည်မှုမရှိနိုင်တော့ပါမြတ်တမှုတစ်ခုအဖြစ်ပြစ်တင်ဝေဖန်သောအကြီးတန်သည့်စိတ်ဓာတ်မျိုးသည်ကျွန်ုပ်တို့၏ယဉ်ကျေးမှုအတွင်ပြန့်နှံ့ဝင်ရောက်သွားတတ်ပါသည်ဤကဲ့သို့သောအလားတူသောလောကီရေးရာသဘောထားမျိုးသည်တခါတည်းရန်တွင်အသင်းတော်တွင်သို့စီးကျယိုဆိုင်ကျလာနိုင်ပါသည်ကျွန်ုပ်တို့အနေဖြင့်ဤအခြေအနေမျိုးကိုရောက်ရှိသွားအောင်ခွင့်မရနိုင်ကြပါကျွန်ုပ်တို့၏ချစ်ချင်းမေတ္တာအားဖြင့်ကျွန်ုပ်တို့သည်ခရိယာမြေဖြစ်ကြကြောင်းကိုသူတို့သိရှိကြလိမ့်မည်ဆိုသည့်အချက်ကိုသတိပြုပါဦးစီးကောင်းဆောင်တို့အချင်းချင်းအပေါ်နားလည်ပေးပါတဲအုပ်ဆရာတယောက်အနေဖြင့်မတူကွဲပြားသောလူမှုဆက်ဆံရေးတို့ကိုထိန်းသိမ်းထားတတ်ကြပါသည်သူဤအသင်းလူကြီးများအသင်းထောက်များနှင့်အခြားသောခေါင်းဆောင်တို့နှင့်ဆက်ဆံရေးတို့သည်အရေးတကြီးရှိလာပါသည်ဤနယ်ပယ်ပတ်ဝန်းကျင်တွင်စိတ်ပင်ပန်းမှုရှိလာကြပါက
ကြီးမားသောအတင်းတော်၏စွမ်းအင်တို့သည်ဆုံးရှုံးမှုရှိပါတော့သည်သူတို့သည်အိမ်မပျော်သောညများတို့ကိုကြုံတွေ့ခံစားလာရနိုင်ခြေရှိကြပြီးတင်းအုပ်ဆဲအိဇနီးသည်လည်းထိုးချေနေမျိုးကိုပုံမှန်စားရနိုင်ခြေရှိပါသည်အတင်းတော်အတွင်တင်းဤပျော်ရွှင်မှုနှင့်အကျိုးထိရောက်မှု ရှိစေရအတွက်ထို့အပြင်အင်တာမီတာဆိုအတွင်နဲ့ဟန်ချက်ညီမျှမှုရှိစေရအတွက်ခိုင်မာသောလူမှုဆက်ဆံရေးများကိုတိုးတက်မှုရှိစေရအတွက်အချိန်ကိုရယူပါတင်ဤအတင်းတော်လူကြီးများတို့နဲ့ပုံမှန်တွေ့ဆုံခြင်းသည်လူမှုဆက်ဆံရေးတည်ဆောက်မှုကိုအရေးပါအရာရောက်လာသည့်အကူအညီမှုကိုပေးနိုင်ပါသည်အတင်းတော်လူကြီးများအနက်တဦးတယောက်သောအတင်းလူကြီး တအူးကိုသူ၏ဇနီးတယ်နဲ့မိသားစုများတို့နဲ့အတူဖျားเจ้าတို့မဟုတ်တင်ဤအိမ်တွင်တွေ့ဆုံနိုင်ပါသည်ပုံမှန်စိတ်ဝင်စားစရာအเจ้าအရာအเจ้าကိုစိတ်လွတ်ကိုလွတ်ဆွေးနွေးပါတို့တော်လဲ၎င်းတွေ့ဆုံမှုသည်အလုတ်သဘောအရမဟုတ်ပဲခင်မင်းရင်းနှီးမှုအတွက်တာဖြစ်သည်ဆိုခြင်းကိုတည်းရပါကျွန်တော်အနေနဲ့တင်းအုပ်ဆရာအနေနဲ့ဒီ လူမှုဆက်ဆံရေးမှာအရေးကြီးတာကျွန်တော်တို့အတင်းတော်လူကြီးတွေနဲ့တွေ့ဆုံဖို့เนาะကျွန်တော်တို့လုပ်ငန်းတဘောမျိုးမဟုတ်ဘဲနဲ့ခင်မင်းရင်းနှီးဖို့ဖျားเจ้ามาဖြစ်စေကိုယ်အိမ်มาဖြစ်စေအတင်းလူကြီးမဟုတ်ရင်အတင်းလူကြီးဇနီးနဲ့เนาะဤကဲ့သို့တွေ့ဆုံတာဟာအစ်မတမ်းမှအရေးကြီးတယ်လူမှုဆက်ဆံရေးဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်အကြီးအကဲဤပုံမှန်စိတ်ငြိမ်ရာရိတ်
အကဲဖြတ်ရန်အတွက်အချင်းကိုဆက်ကအသုံးပြုရန်တင့်အားခွင့်ပြုပေးပါသည်တင့်ဤအတင်းလူကြီးအကဲတို့ကိုဂုံယူအတိအမှတ်ပြုပေးခြင်းကိုပြသသည့်အကျင့်တလေကိုပြောထောင်ပေးသည့်အပြင်အတင်းတော်ဤလှုပ်ရှားမှုများတွင်ပါဝင်ဆောင်ရွက်တော်သူတို့ကိုပါဂုံယူအတိအမှတ်ပြုပါကျွန်ုပ်တို့ဒီဆုံးဖြတ်ချက်ချမှတ်သည့် လုံငန်းစင်များတွင်အားလုံးသောအတင်းတော်အကြီးအကဲအတင်းလူကြီးများတို့ကိုပါဝင်စေကြရန်ကြိုးစားပါသည်။ဤလောက်ရသည်ကျွန်ုပ်တို့အနေဖြင့်ရှေ့တို့အတူတကွာတက်လန်းဆောင်ရွက်ကြမည်ဆိုသည့်ခံစားချက်မျိုးကိုသူတို့အားခံစားမှုရှိလာကြစေပါသည်။ကျွန်ုပ်တို့ဒီသူတို့ကိုဟုတ်ပါသမားများအဖြစ်အလိုမရှိပါ အတင်းအဖွဲ့ပုံစံမျိုးဖြင့်လှုပ်ဆောင်လောက်ကင်ဆောင်ရွက်ခြင်းဒီအလွန်အကျိုးဖြစ်ထွန်းမှုရှိပါသည်တင်းအုပ်ဆရာနှင့်အတင်းတော်အဖွဲ့စီးပုံတရလုံးတို့ဤညွန်ကြားချက်ကိုစီးသားမှုပြုလုပ်တတ်သည့်ခေါင်းဆောင်မှုအဖွဲ့ဝင်တယောက်တလေမျိုးအတင်းတော်များတွင်ရန်ဖန်ရန်ကာရှိနေတတ်ပါသည်ဤဖြစ်ရမျိုးဖြစ်ပေါ်လာပါကထိုကဲ့သို့သောသူကိုမေတ္တာထားပါ သူ့အပေါ်အတွင်လိုက်စားသည့်အပြုတ်အမူမျိုးလုံမိရန်မကြိုးစားပါနဲ့။ဤကဲ့သို့သောအဖွဲ့ဝင်တဦးအပေါ်လူတိထင်ရှားပုံစံမျိုးဖြင့်သူ့အာဂုံယူအတိအမှတ်ပြုကြောင်းကိုပြသပါတခါတရံတွင်ပြသနာဤအရင်အမြင့်သည်မိတိအရာမျှမဟုတ်ဘဲဆက်သွယ်မှုမရှိခြင်းသို့မဟုတ် ပုဂ္ဂိုလ်ရေးပြသနာတစ်ခုထက်မပူပါကမိတိအခါမြဘက်လိုက်ခြင်းမပြုပါနဲ့၎င်းအစာစီးလုံးမှုအတွက်ခွန်အားပေးပါเนาะကျွန်တော်အနေနဲ့ကိုယ့်ရဲ့အတင်းလူကြီးတွေတယောက်နဲ့တယောက်တော့တူပါမဟုတ်ဘူးတချို့အနေနဲ့เนาะကျွန်တော်အတင်းတော်မှာဘယ်လိုပြောမလဲဆိုတော့သူ့အနေနဲ့ပူပြီးတော့ဩဇာရှိခြင်းနဲ့တမျိုးတွေရှိတတ်တယ်ဒါပေမဲ့အဲ့ဒါကိုလည်း ဒီချက်ချင်းမေတ္တာကိုပြဖို့ပြီးတော့ကျွန်တော်တို့အသင်းလူကြီးတွေအသင်းသူတင်းသားတွေကိုဘက်မလိုက်ဖို့အရေးကြီးတယ်အသင်းတော်အမှုထမ်းနဲ့အပြန်အလှန်အကျိုးပြုပါအသင်းတော်အမှုထမ်းများဖြစ်ကြသည့်အခြားသောအသင်းဥစ္စာများအတွင်ရေးမှုများသို့မဟုတ်အလုတ်သင်ဝန်ထမ်းများတို့နဲ့ကောင်းမွန်သောလူမှုဆက်ဆံရေးကိုမြေတောင်မြောက်ပေးရန်အရေးကြီးသောအချက်ဖြစ်ပါသည်တင်ဤအကြီးအကဲ တူဤလောက်ငန်းဆိုင်ရာအစုအဖွဲ့ကြီးနဲ့တင်ဤလောက်ဖို့ကင်ခဲ့ဖက်တော့ပေါ်
Brian Tracy อีลูมุเสสสารเยเมียတွင်ကောင်းမွန်သောဆက်တွေလုပ်ငန်းသည်အဓိကတော့ချက်ပင်ဖြစ်သည်အခြားသောရတ္တပတ်တိုင်းတို့တွင်ဝန်ထမ်းစည်းဝေးများတို့မှတစ်ဆင့်အတင်းတော်ဝန်ထမ်းတို့နှင့်ဖြည့်တွင်းမှုရှိခြင်းအပြင်ကောင်းမွန်သောလူမှုဆက်ဆံရေးကိုထိန်းသိမ်းရန်ကျွန်ုပ်စူးစမ်းခဲ့ပါသည်အတူတကွဆုတောင်းကြကာအမှုတော်နှင့်ပတ်သက်သည့်တည်င်းအချက်အလက်တို့ကိုမျှဝေကြပါသည်အတင်းတော် အကြီးကဲများဖြစ်ကြသည့်အလျောက်ဤလက်တွေ့ကြသည့်လှုပ်ဆောင်မှုသည်တယောက်နှင့်တယောက်ချာနာမှုလိုအဲမမှုကိုရှောင်လွဲနိုင်ကြရန်အတွက်ကျွန်ုပ်တို့ကိုမကြာခဏကူညီပေးပါသည်အတင်းဝင်တယောက်သည်မိမိ၏မိဖက်အတင်းအုပ်ဆရာနှစ်ယောက်နှင့်ကျွန်ုပ်တို့ထံသို့တီးခြားစီလာရောက်တွေ့ဆုံခဲ့သည်ကို ကျွန်ုပ်တတိယပါသေးသည်သူမသည်ကျွန်ုပ်တို့အားလုံးတို့ကိုကူညီတော်မေးခွန်းကိုမေးမြန်းခဲ့ပါသည်ကျွန်ုပ်တို့သုံးယောက်တို့ကလည်းသူမအားကူညီတော်အဖြစ်ကိုပြန်ပေးခဲ့ပါသည်ဤကဲ့သို့ကျွန်ုပ်တို့ကသူမအားတမျိုးသီးတော်အဖြစ်ကိုပြန်လဲဖြေချနိုင်ခဲ့ကြခြင်းမှာကျွန်ုပ်တို့သည်ဤတီးချာဤတီးတန့်ပြသနာကိုကြိုးကြိုးတင်တင်တိုင်ပင်ပြောဆိုခဲ့ကြပြီးဖြစ်တော်ကြောင့်ဖြစ်ပါသည် ကျွန်တော်တို့အနေဖြင့်တခုသီးသောစာမျက်နာပေါ်တွင်ရှိမနေကြပါကကျွန်တော်တို့ဒီရှုပ်ထွေးမှုကိုဖန်တီးရာရောက်ပေသည်ဒီမှာတော့လူမှုဆက်ဆံရေးမှာเนาะကျွန်တော်အနေနဲ့အတင်းတော်မှာအတင်းလူကြီးပြီးတော့အတင်းထောက်ပြီးတော့ကျွန်တော်တို့အတင်းအုပ်ဆရာယတနာတခုခုရှိမယ်เนาะအတင်းသူအတင်းသားတယောက်ပြတနာတခုခုရှိမယ် သူနဲ့တိုင်ပင်ဆွေးနွေးရမယ်ဆိုရင်သူနဲ့မတွေ့ခင်ကျွန်တော်တို့ဒီအတင်းအုပ်ဆရာအတင်းလူကြီးအတင်းထောက်တဲ့အရင်တိုင်ပင်ပြီးတော့ကျွန်တော်တို့အနေနဲ့ပြသနာဖြေရှင်းတဲ့အခါမှာအဖြေပေးတဲ့အခါမှာတူဖို့အဲ့ဒါရေးကြီးတယ်ဆိုတာဒီနေရာမှာဖော်ပြထားပါတယ်။ကောင်းမြတ်သောဆွေခင်ပွန်းတို့ကိုဖော်ဆောင်ပြီးထိန်းသိမ်းထားပါတင်းအုပ်ဆရာများတို့ဒီကောင်းမွန်သောအကြောင်းပြချက်မျိုးဖြင့် တဘာဝတရားတစ်ခုအရမိတ်ဆွေများတို့ကိုလိုအပ်ဆဲအကြောင်းရှိပါသည်မိတ်ဆွေတို့မိဒီမှာအသက်တာကိုပိုး၍လိုလားနှင့်တက်စေမှုကိုဖြစ်ပေါ်စေပါသည်အထူးကြံလာသည့်ခံစားမှုတို့ကိုသူတို့ဒီတက်တာရာရစေကြပါသည်ထို့ပြင်ထိုမိတ်ဆွေတို့ဒီစိတ်ဖိစီးမှုကိုကျော့နည်းသောစေသည့်အပြင်တင်ဤကြမှာရေတိုးတက်မှုရှိလာအောင်ကူညီပေးကြပါသည် ကောင်းမြတ်သောမိတ်ဆွေတို့သည်အထူးသဖြင့်ကျွန်ုပ်တို့သည်ကိုယ်ရေးကိုယ်တာအခက်ခဲကိုကြုံတွေ့နေရသည့်အချိန်များတို့တွင်အလွယ်တကူကူညီဖြစ်စေကြပါသည်။ကောင်းသောမိတ်ဆွေများနှင့်ထောက်ပံ့မှုကိုပေးသူများတို့သည်ချားနာမှုရှိသောအရာအလုံးတို့ကိုပေါ်ဆောင်နိုင်ကြပါသည်။အလုံးသောကျွန်ုပ်တို့သည်နှွေးထွေးမှုရှိပြီး ပျော်ရွှင်မှုကိုပေးနိုင်စွမ်းရှိသောမိတ်ဆွေများနှင့်လူများတို့ကိုချစ်ခင်မြတ်နိုးမှုရှိသောသူတို့၏ဝန်းရံမှုမျိုးကိုလိုအပ်ကြပါသည်။တို့တော်လည်းများစွာသောသင်္ဥ္ဇေအများတို့သည်သူတို့၏မိသားစုတို့သည်နီးကပ်သည့်လူမှုဆက်ဆံရေးတို့ကိုတည်ဆောက်ရန်နှင့်ထိန်းသိမ်းထားကြရန်အခက်အခဲတွေ့နေကြရပါသည်။ဤကဲ့သို့သောအခြေအနေမျိုးသည် တစိတ်တပိုင်းအဖြစ်ဖြစ်တာရှိပြီးထိုတို့ဖြစ်ရခြင်းမှာလဲကျွန်ုပ်တို့ဒီအလုတ်အလွန်များလာတော့ကြောင့်ဖြစ်သည်မိတ်ဆွေဖွဲ့ခြင်းနဲ့လူမှုဆက်ဆံရေးတို့ကိုမြင့်တင်ပေးခြင်းအတွက်ကာလရှည်လျားသည့်အချိန်ဖြင့်ရင်းနှီးမြုပ်နှံမှုမျိုးလိုအပ်ပါသည်ခရိယံဘုန်းတော်ကြီးများဖြစ်ကြသည့်အလျောက်ကျွန်ုပ်တို့ဒီဖြစ်လက်ဖြစ်တာရှိသည့်အတိုင်းအချိန်ကိုလုံလုံလောက်လောက်မရရှိကြပါ တင်းအုပ်ဆရာများတို့သည်အထူးကြံအဆန်ဆုံးသောလူတို့တွင်ပါဝင်ကြသောလူအချုပ်ဖြစ်ကြပါသည်သူတို့သည်သူတို့ကိုယ်ကိုမူမမှန်သောလူမှုဆက်ဆံရေးလောက်ရမျိုးရှိနေကြသည်ဟုတွေ့မြင်ရနိုင်ကြသောနေရာတွင်သူတို့၏ဇနီးတဲ့တို့သည်သူတို့၏တယောက်သည်သောမိတ်ဆွေနှင့်တယောက်သည်သောအကြံပေးသူများအဖြစ်ရှိနေကြပါသည် လူတိုင်းတို့ကသဘောတူလက်ခံကြသောပြောဆိုခြင်းထက်မိသည့်
ပြင်းချောက်ချောက်ဖြစ်သည့်ပြောဆိုမှုမျိုးမရှိပါနော်ဒီမှာပြောထားတာတော့အသိအုပ်ဆရာတည်းဟာတဲ့နော်အထီးကျန်တဲ့လူထဲမှာပါတယ်ဆိုပြီးတော့ပြောထားပါတယ်ကျွန်တော်ဆက်လက်ပြီးတော့ဒီမှာဖတ်လိုက်တဲ့ခါမှာမပြောလဲဆိုခုနတယောက်ဤဇနီးဒီသူဤအကောင်းဆုံးသောမိတ်ဆွေဖြစ်ရမည်ဆိုခြင်းကိုကျွန်ုပ်အယုံကြည်ရှိပါသည်တို့တော့သူဤတူဦးသည်သောမိတ်ဆွေတော့မဖြစ်သင့်ပါတုတ်တန်၂၀ခွန်ငယ်၁၀အငယ်၆တွင်အဆွေခင်ပွန်းဒီတန်ပေးသောအခါတစ္ဆာဆောင်လျက်ပေး၏ရန်သူမူကားနန်းသောအခါလဲစားတတ်၏ဟု၍ရေးသားဖော်ပြထားပါသည်အချုပ်သောမိတ်ဆွေတို့သည်စိတ်ပါဝင်စားမှုအလွန်ရှိကြပြီးအချုပ်တို့မှာပုံမို့၍လေးနဲ့မှုမရှိသောစိတ်နေစိတ်ထားမျိုးရှိကြသည်ကိုတွေ့ရတက်ပြန်ပါသည်သို့တော်လည်းသူတို့အားလုံးတို့သည်အတုံးဝင်ကြပါသည်တင်းဒီအနီးကမိတ်ဆွေဖွဲ့ခြင်းမျိုးမရှိသောတင်းအုပ်ဆက်တယောက်ဖြစ်ပါကထိုတို့မိတ်ဆွေမျိုးကိုရှာဖွေရန်ကျွန်ုပ်တိုက်တွန်းအပ်ပါသည်သူတို့သည်တင့်အားအမှုတော်လုပ်ငန်းတွင်အတွင့်ရှိသောခရီးအနေအထားတွင်ထားရှိပေးနိုင်ပါသည်ဤတို့ဖြင့်တင်ဤစနီးတည်းသည်လည်းတင့်အားကျေးဇူးတင်ပါလိမ့်မည်အဲ့တော့ကြောင့်ကျွန်တော်တို့အနေနဲ့ဇနီးတည်းဟာကျွန်တော်တို့အတွက်အကောင်းဆုံးမိတ်ဆွေဖြစ်တယ်ဒါပေမဲ့သူတယောက်တည်းပဲမိတ်ဆွေမဖြစ်ဘဲနဲ့ကျွန်တော်တို့အနေနဲ့အသင်းလူကြီးတွေအသင်းသူတင်သားတွေနဲ့လည်းတကယ်ခင်မင်တဲ့မိတ်ဆွေဖြစ်ဖို့ကျွန်တော်တို့အနေနဲ့ပေါင်းသင်းနော်ဆက်ဆံဖို့ဖြစ်တယ်လူမှုဆက်ဆံရေးတို့တွင်ဆောင်ရာနဲ့ရှောင်ရန်အခြားသောသူတို့နဲ့ဆက်ဆံရာတွင်အောက်ပါအချက်တို့သည်လက်တွေ့ကျင့်သုံးရာနဲ့အရေးတကြီးဖြင့်သဘောထားကြရမည်ဆောင်ရာနဲ့ရှောင်ရန်အချက်များဖြစ်ကြသည်အပြုံးမပြည့်ရှိကြခြင်းသည်မြေမြလောက်တန်ဖိုးမရှိလာတော့လဲဂုံယူအတိမတ်ပြုတ်ခြင်းခံရသောအပြုတ်မှုဖြစ်ပါသည်လူများအပေါ်မတိကျုံးနွံမပြူရန်တင်ဒီစကားပြောဆိုလိုခြင်းမရှိသည့်တိုင်တစုံတယောက်ကအသင့်အာနှုတ်ဆက်လိုပါကမိတ်ဆွေပီတာစွာပြန်လဲတုံ့ပြန်ပါ၎င်းဒီမိခဲ့တို့ခံစားရသည့်ဆိုခြင်းကအကြောင်းရင်းမဟုတ်ဘဲတင့်ကိုမိခဲ့တို့သောပုံစံမျိုးဖြင့်ပုံဖော်ခြင်းဖြစ်သည်လူတို့ကမိမိတို့ကိုယ်ကိုအရေးကြီးဆုံးလူများဖြစ်သည်ဟုခံစားကြရအောင်လှုပ်ဆောင်ပါသူတို့တဦးချင်းတို့အားသူတို့အနေဖြင့်အထူးပုဂ္ဂိုလ်များအဖြစ်သူတို့ကိုယ်ကိုခံစားကြရအောင်လှုပ်ဆောင်ပေးပါလေလုံးထွားပြီးကြွားဝါခြင်းမရှိပါနဲ့တွေးနှထင်ရောက်တော်သူတယောက်ကိုမိသူကများမလိုလားကြပါရိုးသားကြည်ကြည်ပြီးနေချမှုရှိသောလူတယောက်ဖြစ်ပါစေလူတို့ဒီတင်ဤအုံမြင်မှုမျိုးနဲ့လောက်ဆောင်စွမ်းရည်တို့ကိုတင်ဤကိုတိုင်ထံမှထက်အခြားသောအရင်အမြင့်များတို့မှသိရှိရခြင်းဒီပူ၍ကောင်းမွန်ပါသည်ရေရှင်ပွေစိတ်ကိုအစဉ်လက်ကင်ထားပါတင်ရေမောခြင်းရှိပါကအခြားလူတို့သည်လည်းတင်နှင့်အတူရေမောကြပါလိမ့်မည်တင်ဤအခက်ခဲပြဒနာတို့နဲ့ဒုက္ခဆင်းရဲများတို့ကိုအစဉ်အမြဲဆွေးနွေးခြင်းမပြုပါနဲ့ဤကဲ့သို့ဆိုလေမကြမီအတွင်တင့်ကိုတင်တယောက်ဒီဖြင့်အဖြစ်သာတွေ့မြင်ရလိမ့်မည်ကျွန်ုပ်တို့အားလုံးတို့ဒီအခက်ခဲပြဿနာများရှိနေကြသူများဖြစ်ငယ်ကြသည့်အလျောက်ကျွန်ုပ်တို့ဒီအကူအညီလိုအပ်ချက်ကအကူအညီကိုမိသည့်အချိန်တွင်တောင်းခံရမည်ဆိုသည့်အချက်ကိုညွှန်မြင်တတ်ပါစေလူများတို့အားအားပေးတိုက်တွန်းပါအခြားသောသူတို့အားသူတို့နှင့်ပတ်သက်သည့်တင်ကြိုက်နှစ်သက်သောအကြောင်းအချက်သို့မဟုတ်သူတို့ကောင်းမွန်စွာလှုပ်ဆောင်နိုင်သောသစုံတရားအကြောင်းကိုပြောပြပေးပါအားပေးတိုက်တွန်းမှုဆိုသည်မှာအသင်းတော်ဤလည်ပတ်နေသောဆက်ဆံတရားဤလောင်စာဖြစ်ပါသည်သင်အပါအဝင်လူတို့ကိုဝေဖန်ခြင်းသို့မဟုတ်အညွန့်တောင်းအောင်မလုပ်ပါနဲ့နှိမ်ချခြင်းရှိသည်မိမိကိုယ်ကိုမိမိဂုံတိတ်ခါကြဆင်းစေခြင်းသဘောထားတို့အကြားတွင်ပွဲပြားမှုတစ်ခုရှိပါသည်အရာတော်တော်များများတို့အပေါ်စိတ်ဝင်စားမှုတရက်ကိုဆွဲကင်ထားပါစိတ်ဝင်စားပွဲကောင်းသောလူတယောက်အဖြစ်
Mimi Gogo Tamabaga Lumia Dodi, Tempo Sewin Samu Shila Balemi. A gong zondo, a cheese zondo, topi, a mia zondo, a yadogo. Then go by into a pan soap, lango chim a pubane. A chado, dudo, a gong zondo, a yago beva. Cat can I boy a sheet or lay. Then got the yen the name a sheet de do to go, do some beva. Then got the sheet chim a sheet de do to go. Yen ni doa ao. May sweep chin a pin ten a napier, may sweep ten miago paws on nine body. A chado do miado got a ma bulo me ba got ten a napier a mago. Yes, I pin me bulo ba ne. Do no tando abe titonia and to alien uso. Do no tando do I out to his own paper. A chado do no di a cat capiatana miane to each own la yaba got. A goony bega ten nice sito a yado go miawe beba. Janodo di a chadudo a bo. Ayon susai chen si ja mu mia. A pity si ne jabadi. So nye do say ne say tado mo a nye uncon to ku. Da song de ya go pipo se yan domo ho. Kayan pipwa mu de ya go pandi yan dindi mi mi. Go go do da bok wedo do dia a pido mayao si ba se ne. A bio so ne tang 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 si chen di do da pilwe do say ta te. Bobo da lung gaumun la ba di. Gaumia sen je chen. Dan shen do da ya do de da mu si do to a bin jo jo mo mo si do a ya do go da si su jaba. American tamada hao Benjamin Franklin ga. Dan dan shen shen ne da chen di pa ya de a ji nyo mu si do a ne ta do. Yao si ya do now. ทัดตะเส้นอเส้นตะเส้นဖြစ်ပါดิหูย่วยပြောဆိုခဲ့ดิอดวินเยกိစ္စတွင်ထိမ့်သိမ့်ပါတစုံတယောက်တော့သူကအကြောင်းအရာတစ်ခုကိုတင့်အားပြောပြလာပါကတင့်ထာနဲ့ထိမ့်သိမ့်ထားခြင်းဖြင့်ယုံကြည်စိတ်ချတော့သူအဖြစ်ရှိနေပါအကယ်၍သာတင့်ဒီအတင်းအဖြစ်ပြောသူတယောက်ဖြစ်ပါကတင့်ဒီမရှိမဖြစ်လိုအပ်သည့် ယုံကြည်ကိုးစားခံရမှုအခြေချင်းကိုမိဒီအခါမြတ်တိုးတက်လာအောင်လှုပ်ဆောင်နိုင်မည်မဟုတ်ပါထူးကဲ့လာသောအေတီအေးဆက်ပုံစံမျိုးနဲ့မနေထိုင်ပါနဲ့အေးဆက်ဆက်နိုင်ကြသောသူတို့သည်မိဒီအခါမြတ်လူကြိုက်များသောသူများမဖြစ်ရကြချင်းမှာသူတို့သည်အထူးလိုက်လဲပြူငါမှုကင်းမဲ့သောကြောင့်ဖြစ်ပါသည်ပြောတန်ဆိုတန်ကိုနားထောင်ပြီးခွန်အားပေးတိုက်တွန်းတတ်သောသူတယောက်ဖြစ်ပါစေ ပြောတန်ဆိုတန်တို့ကိုနားထောင်ပေးခြင်းသည်လူအလုံးတို့ကလိုအပ်သောအခြားသောသူတို့ကအရေးကြီးခွင့်ကျယ်အဖြစ်သဘောထားကြသောအရာကိုတင့်အနေဖြင့်ဂရုတစိုက်ပြုပါဆိုသည့်စကားမျိုးရှိပါသည်အခြားသောသူတို့၏အမိများကိုတတိယရှိပါဤအချက်သည်အခြားသောသူတို့ကမိမိတို့အနေဖြင့်အရေးကြီးသောသူများဖြစ်သည်ဆိုသည့်အချက်ကိုသူတို့အားပြသရာရောက်ပါသည် တဆုံတယောက်တော့သူအတွက်အချိုးသာဆုံးအတန်ဒီသူတို့မဟုတ်သူမ၏အမိရင်းပင်ဖြစ်ပါသည်လူများတို့အားဂျေဇုတင်စကားပြောပေးပါယုံကြည်အားကိုခံရသောအနေအထားတွင်ရှိနေပါဖရာတရားကြည်ညိုသောအကျင့်ဆရိုက်ဖြင့်မိမိတော်သားစိတ်ကိုထိန်းထားခြင်းအားဖြင့်ဝိညာဉ်တော်၏အသီးသည်တင့်အားဖြင့်ထင်ရှားပြီးစီစဉ်ခြင်းရှိပါလိမ့်မည် ဝိညာဉ်တော်၏အတိအများ၏အကြောင်းတို့ကိုဂလတိ5:21ကနေ22ငါ၃:30ချင်းပြီး၎င်းတို့ကိုတင်၏အသက်တာနှင့်အထုံးချပါဖရာသခင်ရည်ရွယ်တော်မူသောလမ်းကြောင်းအတိုင်းကြိုးပမ်းလျှောက်လမ်းပါတင်၏လူမှုဆက်ဆံရေးတို့ကိုတိုးတက်မှုရှိစေရန်အတွက်တူညီသောတော့ချက်ဒီကန္တာနှင့်တင်၏ဝိညာဉ်ရေးဆိုင်ရာအသက်တာကိုတိုးတက်မှု ชีลาเสียนเต็นอตงชะต้ออฉิ่งตาผิดနိုင်ไปเลยมีอีวิญญาณเยสายะอัตตะดีจนุฑุกะปုံพอไปอันขออยู่ชิงขันยะดิคริสต์ดอเนปုံตระนตูดิอัตตะမျိုးปုံสันโกตีสอบไปต้ออยาตาผิดดีก้าวมนต์ต้อหลุมุเสร็จสันเยမျိုးมะไม่ใช่เบเต็นอเนเพียงก้าวต้อเต็นอุเสตะหยอกผิดနိုင်บามีล่ะ ยองเปียนหั่นหมู่ซึ้งซ้าสินฉินต้องตัดฉินต้องมะหุซวยน้วยต่ายเป็นชิ้นမျိုးတို့အတွက်เมฆွန်းမြာအချုပ်သောတင်းအုပ်ဆက်မြာတို့ဒီကောင်းမွန်သောလူမှုဆက်ဆံရေးတို့ကို
地少人对一辈叫论开开的你。好，那么你等于的博他看有些台湾高门的路目色上一个地少辈的六位前面的一辈也没撇的你。等于路目色上一段业绩送到上扬的上扬且面个实验室也说吧。等于一片面个满干面的木西江的代表吧。啊，等都等到面都难。对上看前个不摸路上扬对，米的也个等路上扬难米呢。我是我是受的一切看西面个等的波度来看吧的啦。等一个半一面的波他个面为对吧。第二章正如。第二是啊，第二是第二撇的呢嘛，业绩上哎呀，这个啊罗，路目十三也被撇的，正如也等路基，正如也等涛，然后等涛没，啊等到不个破也破为咩嘛个呗，等都等到阿罗呢，年年年年十三年的所以，正如也等阿罗啊，阿姆也嘛撇的，那我说嘛叫罗正如。路目十三也比比昂高木昂上扬的上扬的古喏，你三千么个跑遍他的，他的古正如奶奶拍布，他的古正如奶奶来笑布，正如奶奶高木的路目十三也，啊高的第二号线第二撇布，第二号线嘛第二撇度，正如把的上扬么嘞，把的上扬么嘞，把的表边么嘞，说那个第 chapter。你看啊，个拍比的卡，个没看透比的，撇比的，右边表来写的，右边表来比的高松，你等我写掉，等我写马掉片来，俺等到阿龙个拍比较高，你吃比吧，谁？阿门。